我们学过白个路灯拉的，对路灯那不喏，后边不干那找那边路嘞，对啦。对呀，这个 crony 嘞，喏，不都么说产那的多路产那都不话咋办嘞，喏，哎，过来试试也让我们年轻嘞，但没弄么他 crony 说，是真的帮别产的drown啥没有嘞，喏，光了什么嘞，别明到没有 crazy 没皮肤俺不嘛嘞，喏，你马上告诉我些这帮客人们记得可记得，喏，他干嘛没记得的啦，哪里啦行啦，都是中央的别死的，对么么啊啥，过他苦嘛过么东铺路。你别上演得了说那个表了么喏，阿么嘞我对啥么啦，是的好的都苦劳办样了，别不是那钱大嘞都喏，哎那我东个比了那么昂山，得昂山嘞，养个哎呀那干嘛好嘛，是干下半个哎呀个手边的养山嘞，得昂山。no မြန်မာပြည်မှာနေချမ်းညာချက်ချမ်းသာဖို့ဆိုတာလေတခြားနည်းမရှိပါဘူးညသိပါတယ်နော်အေးအမလေးတို့မှာတော့ရေခေးတောင်မှာတပ်ပုံရိုက်မပြက်ဟယ်လီကော်ပတာတွေစီးမဗီဒီယိုရိုက်လို့မပြက်နဲ့ငါတို့ကြတော့ဒီမှာကြည့်အလကားနေထိုင်နေမှာဘုံကျိတ်ခံနေရတဲ့စာတီကျောင်းတွေမှာနော်လမ်းသွားရင်လည်းပေါ်လာထမ်းခံရတယ်ကွာမပန်းပိုင်လည်းဖမ်းအင်ဂျီအနီဖို့လည်းဖမ်းလေနော်ဒါ is not fair နော်တို့ဘလောက်ပဲချမ်းသာတို့ဘလောက်ပဲနာမည်ကြီးမြန်မာပြည်မှာရှိတဲ့လက်တပိနဲ့ချမ်းသာတာတနင်္ဂနွေလုံးချမ်းသာတာမဟုတ်လေသိမလားကိုကိုအားပေးနေတဲ့လက်တဆုပ်ဆန်နဲ့ကိုတနင်္ဂနွေလုံးအားပေးတာမဟုတ်လေနော်မယုံလို့ရှိရင်မှထိုင်လို့သွားကြည့်ပါလားတို့ဘဒိုးမှအရာအားချတယ်ဘဒိုးမှလာပြောမှာမဟုတ်နော်အဲ့မှာရှိတဲ့မြန်မာတွေပြောရင်တော့ပြောမှာပေါ့လေသိမလားဘဒိုးမှထိုင်နိုင်ငံလို့နိုင်ငံသားတွေဘဒိုးမှတို့တိကြမှာတော့မဟုတ်လေနားလေမလားအေးငေါ့လေပြောကြပါတယ်နေမြန်မာပြည်မှာလာပြီးပြောပါလားတဲ့တေတော့မှာပေါ့သိတယ်မလားမြန်မာပြောရင်ပြောကြည့်လေဂိုးထူးတဲ့ဂျင်းပဲနော်အဲ့မှာတေမတေလက်စပါတစ်ခါနဲ့ဖျောက်ပေးလိုက်ပါညို့လေဘဒူးမကိုရပြောတလုံးတော့မတေနိုင်ပါဘူးနော်ကွာတော့မလေးရှားမှာလည်းအရန်လုံချုံနဲ့ safe တော့မဖြစ်ပါဘူးသိတယ်မလားအဲ့တော့ဒီဖက်လာရင်ဟိုဘက်ပြေးငါဟိုဘက်လာရင်ဟိုဘက်ကလည်းအော်လေသိတယ်မလားဟိုကျမကြီးဒီချင်းအဲ့လိုလှုပ်ပေးနေတာနော်ကိုလေးလှုပ်ပေးနေတော့လှုပ်ပေးနေတာပဲလေသိတယ်မလားအေးနှုတ်စဉ်းစားကြည့်နော်ငါရဲ့ Facebook မှာကို 69k ရှိတယ်နော်ကိုဟာစီလီတယောက်သူများပြောတာပဲလေဒါပေမဲ့ကိုကိုစီလီတော့မခံယူထားပါဘူးကိုကနာမည်ကြီးနေတယ်နော်ကိုလိုတွေတိပြီဆိုလို့ရှိရင်တာဝန်ရှိလေကိုမှလည်းပြောရမယ့်တာဝန်ရှိလေသိတယ်မလားအဲ့ဒါကြောင့်မလို့တာဝန်နဲ့ဒီအခွင့်အရေးဆိုတာတွန်သွေးတတ်ပါတယ်နော်အာနာနဲ့ဗါတယ်တောင်းဆိုတွန်သွေးရမှာပဲလေနော်အားကြောင့်ကိုကလက်ပြန်တတ်ပါတယ်နော်ကိုအမှန်တရားပြောခဲ့တယ်ဒီအတွက်အမှန်တရားဖက်ရက်တီပေးခဲ့တယ်ကိုလို့ချင်လို့ရှိရင်ပတ်စံရချင်လို့ရှိရင်ကြောင်ရတယ်ရိုက်စားလို့ရတာပဲလေတော့သူပဲပစ္စည်းလိုက်စေးတယ်ရောင်းစားလို့ပေးလို့ရတာပဲလေသိမလားဒါပေမဲ့ကိုပတ်စံရဖို့တခုနဲ့ဘယ်တော့မလုပ်နော်ဘယ်တော့မှနှုတ်စင်ကမရောဘူးနော်အခုဒီမြအလိုက်ကိုတက်ဆေးတယ်ဆိုတာစန့်ကျင်နေဆိုတာလေ MG ကငါမို့တစ်ချက်ပေးတာမဟုတ်လေသိတယ်မလားအခုတရုတ်အစိုးရကိုတော့တရုတ်တန်ရုံးကကန့်ကွက်စာတွေပို့ထားတယ်စန့်ကျင်ပေးဆိုတာလေအမေရိကန်ကငါမို့တစ်ချက်ပေးတာမဟုတ်လေနော်မန်နဲ့ရာကိုကိုကတက်စွန်မြလုတ်ပေးတာလေနော်အေးဒါကြောင့်ကိုကလက်ပြန်စောင့်ရန်တက်နေဆိုတာတကားပြောတာမဟုတ်နားလေလားခရိုနီဆိုတဲ့တောင်စားမျိုးတွေကလေဒီခရီးတက်မှုတဲ့သူစောက်ထားတဲ့ရန်ကုန်ဟွာဗာလေကန်တာယာဟိုမှာview clinic ဆေးရုံဆိုတာအဲ့ဒါ P2 ပိုင်မြင်မှတ်ထားနော်မြောက်လာရဲ့တမီးက curious တက်မှုစောက်ထားတဲ့အဲ့ဒါဆေးရုံကလေ P2 ပိုင်မြင်နေဝင်းအစိုးရကလေဟိုဘက်ကလားကြီးနဲ့ကလာမလင်မယားနေရောက်စေကအပိုင်ယူထားတာအပိုင်တိန်းထားတာနော်အဲ့ဒါကိုဒီကလမနေရောက်ကိုပေါ့နော်ဒီလင်မယားနေရောက်ကိုဟိုဘက်ကလားပြီပေါ့အိန္ဒိယကပို့လိုက်တာပေါ့လေနော်အဲ့နဲ့ဒီကလမကလေတော့အမြင်မပြောအရန်ချက်တာလေအဲ့ကြောင့်တော့လေသိတယ်မလားကိုကိုဆွေးချိုးချပြီးတတေသွားတာအဲ့ဒီနေရာမှာပဲနော်ကွာတမိုင်းဆိုအရန်လေးလာလေသိတယ်မလားအေးအန်တီရူစီယာအမေရိကန်မှာနေတဲ့တရားအဲ့ဒါငါတငယ်ချင်းတော့ငါ့အမြဲတမ်းပြောပြတယ်နော် Facebook မှာလည်းသူမကြခဏပြောပြပါတယ်သိတယ်မလားအေးဒါတွေတမိုင်းဆိုတာဖြောင်းလို့မရဘူးနော်အဲ့ကြောင့်နော်တို့ချမ်းသာတယ်ဆိုတာဘယ်ပတ်စံချမ်းသာလာကြလဲနော်ရေတက်မိုးခုနေငါမို့တစ်ချက်တွေရောင်ပြီးစုပြီးချမ်းသာလာကြလားနော်ဘာဆောက်ကျိုးတွေပေးထားလို့တလောက်ချမ်းသာသွားကြလဲကိုတော့မကျေနပ်ပါဘူးနော်အိန္ဒိယတထင်းမတွေရွှေနဲ့ကတ်တဝင်းဝင်းနဲ့စိန်ပြတာတော့ကွာမုတိချပွားပေးပါတယ်နော်တို့ချမ်းသာမှုအခုမရနိုင်တဲ့တောင်စားမျိုးတွေခရူနီချမ်းသာတော့မင်းကိုထုတ်ရမှာလေနော်တို့ပါလာတို့ဟိုမှာ UK က Elizabeth တိတ်သွားတဲ့ဟိုမှာခရူနီတွေဟိုမှာ crown တွေမှာဝေပြီးစောင်းပြရတာမှာစောက်ထင်မကြီးတာငါလေနော်အဲ့ဒါ speed up လုပ်ပေးတာအလကားလုပ်ပေးတာမဟုတ်ကိုမလေးလုပ်ပေးနိုင်တယ်လို့လုပ်ပေးတာပဲလေဒီမလားဒီကနိုင်ငံခြားသားတွေဒီက UN တို့ MGO တို့နိုင်ငံခြားတန်ရုံးတွေဆိုလေကိုလုပ်ပေးနိုင်လို့လုပ်ပေးတာပဲလေဒီအတွက်ကိုကျေးဇူးတင်စရာမလိုလေဒီမလားကိုမတာဝန်ရှိတဲ့လို့ရှိတာမလို့လုပ်ပေးတာပဲလေနော်ကိုကတေတိုင်းရမှာနော်အိုးငါမန်ရဲ့တာနဲ့အကောင်လုံးလုပ်ပေးခဲ့ပါတယ်နော်မန်တဲ့ရောက်တော့ပြောပေးခဲ့ပါတယ်ဆိုတဲ့စိတ်လေးတွေသိမလားတန်တရားကင်းကင်းနဲ့တေတော့ချက်ပါတယ်ဒါကြောင့်မလို့ကိုလုပ်ပေးတာနော်အဲ့တော့ဆိုအဲ့ကြောင့်ဝမရွှေမကောင်းနော်အမလေးရန်အောင်စောက်6တွေတည်တယ်မလားအေးမခန့်စီတူအမြဲရှိနော်ဘောမတွေတည်တယ်မလားစောက်ထင်မကြီးကြပါနဲ့လို့ပေါ့နော်ကိုဟာယူတတနဲ့ရှာစားတယ်တမအာဇီဝကြလှုပ်စားတယ်ဆိုလို့ရှိရင်ပေါ့နော်ဘယ်သူမှကြောက်စရာမလိုတိလားအဲ့ဒါကအမှုမြတ်ဆုံးပဲရှက်စရာလည်းမလိုနော်နားလေမလားအခုဝတ်မွေရွှေတို့ချမ်းသာတယ်သူ့ယောက်ျားချမ်းသာတယ်ဆိုတာခရိုနီစစ်တပ်နဲ့ပေါင်းပြီးချမ်းသာတယ်မလို့ဘာမှဘလို့စောက်ထင်ကြီးစရာမလိုအဲ့ဒါဆို